Hello everyone, welcome back to Easy Learning English channel. Today I want to talk about 7 uses of verb get. အားလုံးပဲမင်္ဂလာပါ Easy Learning English channel ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့မှာကတော့ verb ဖြစ်တဲ့ပေါ့နော်ဒီ get ရဲ့အသုံးပြုပုံ9မျိုး9နေရာပေါ့နော်အသုံးပြုပုံကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ Let's get started. ဟုတ်ကဲ့ပါဒီပေါ့နော် get ကိုအသုံးပြုပုံ9နေရာရှိရဲ့ get ကဆိုလို့ရှိရင်နေ့စဉ်သုံးလုံးနေကြတဲ့အသုံးလုံးတွေရေးသားနေတဲ့စာတွေအပြောဆိုတွေမှာဆိုလို့ရှိရင် get ကတော်တော်များများလေးကိုပါဝင်နေတယ်ပြီးတော့သူ့ကိုအသုံးပြုတဲ့နေရာကလည်းတော်တော်များရှိတယ်ဒီတော့ပထမဆုံးအနေနဲ့ get က receive ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်လက်ခံရရှိသည်ပေါ့နော်ဥပမာလေးကြည့်လိုက်ရအောင် I got a new computer ကျွန်တော်computer အသစ်တစ်လုံးလက်ခံရရှိခဲ့တယ်။ဒါ get ရဲ့ verb to ဖြစ်တဲ့ got ပေါ့နော်။ကိုကရရှိပြီးသွားပြီဆိုတော့ got ကိုသုံးတာဖြစ်ပါတယ်။ I got a new computer ဒါဆိုလို့ရှိရင် computer တစ်လုံးလက်ခံရရှိရဲ့ We got a lot of extra time for our project. We got a lot of extra time for our project. ဒီမှာဆိုရင်တော့ကျွန်တော်တို့ရဲ့project အတွက်ပေါ့နော်အချိန်ကိုတော်တော်များကိုရရှိခဲ့တယ်ဒီမှာ got ကလည်း get ရဲ့ verb to ဖြစ်ပါတယ်ဒီမှာဆိုရင်လည်းလက်ခံရရှိသည်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ပထမတစ်မျိုးက receive ပေါ့နော်နောက်တစ်မျိုး Have you ever gotten anything for free Have you ever gotten anything for freeဒီမှာဆိုလို့ရှိရင်have you ever gotten ဆိုတော့ past participle နဲ့သုံးထားတာဖြစ်ပါတယ်ဒါကတော့တခုခုအလကရဘူးလားဘဝမှာပေါ့နော်တခုခုရဘူးလားဆိုပြီးတော့မှမေးထားတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်လေ receive လက်ခံရရှိသည်ဆိုရဲအဓိပ္ပာယ်ပဲဖြစ်ပါတယ်နောက်ထပ်တစ်မျိုး get ရဲ့အဓိပ္ပာယ်တစ်ခုကကြတော့ဒါ by နဲ့တူတယ် by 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 ပေါ့နော်ဝယ်သည်ဆိုရဲအဓိပ္ပာယ်ပါပဲ get ကဒါဒီနေရာမှာဆိုရင်တော့ by ဖြစ်သွားပြီဥပမာလေးကြည့်လိုက်ရအောင် I need to go to the supermarket and get some bread ငါ supermarket ကိုသွားဖို့လိုတယ်ပြီးရင်တော့ဒါပါမို့အချို့ဝယ်ဖို့ပေါ့နော်ဒီနေရာမှာ get က by ဝယ်သည်ဆိုတာနဲ့အဓိပ္ပာယ်အတူတူပါပဲ I need to go to the supermarket and get some bread He went to the shop to get some milk သူဟာနှုတ်အချို့ဝယ်ဖို့ဈေးဆိုင်ကိုသွားခဲ့တယ်ဒီမှာဆိုရင် get က by နဲ့အတူတူပါပဲနော်We stopped on the way to get some bread ဒီမှာဆိုရင်လေ we stopped on the way to get some bread ကျွန်တော်တို့လမ်းမှာရပ်ခဲ့တယ်ဒါမနက်စာဝယ်ဖို့အတွက်ပေါ့နော်ဒီမှာဆိုရင်လေ get က buy ကိုပြောတာပါ buy နဲ့အတူတူပါပဲဝယ်သည်ဆိုတဲ့အဓိပ္ပာယ်လေးဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ get ရဲ့နီလန်းတစ်မျိုးရပါပြီဟုတ်ကဲ့ပါနောက်ထပ် get ရဲ့အသုံးပြုပုံနောက်တစ်ခုကကြတော့ takeဆိုတာနဲ့အဓိပ္ပာယ်တူတယ်ယူဆောင်လာသည်ပေါ့နော်ဥပမာ Can I get you a drink မင်းတို့တောက်စရာယူလာပေးရမလားဒီနေရာမှာဆိုရင်တော့ Can I take you a drink ဆိုပြီးတော့မှဘယ်တော့မှမသုံးပါဘူး get နဲ့ပဲသုံးတာများပါတယ် Can I get you a drink မင်းတို့တောက်စရာယူလာပေးရမလားဒီနေရာမှာ get က take နဲ့အတူတူပါပဲ Your cat got a bed this morning မင်းရဲ့ကြောင်ကဒီမနက်ငှက်တကောင်ကိုယူဆောင်လာခဲ့တယ် get ရဲ့ verb to ဖြစ်တဲ့ got ပေါ့နော်ဒီမှာဆိုရင်လေ take နဲ့အဓိပ္ပာယ်ကအတူတူပါပဲယူလာခဲ့တယ်ခြိလာခဲ့တယ်ဆိုရင် get got ပေါ့နော်ဒီလိုမျိုးသုံးတာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်နောက်ထပ်ဥပမာတစ်ခုကိုကြည့်လိုက်အောင် Let me go get my glasses Let me go get my glassesငါရဲ့ညမှန်ကိုသွားပြီးတော့ယူပြရစေဒီမှာဆိုရင် go သွားတယ် get ဒါကတော့ယူရဆိုတဲ့အဓိပ္ပာယ်ပေါ့နော် Let me go get my glasses ဒီမှာဆိုရင်take ယူဆောင်လာသည်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ကဲဒါဆိုရင်အခုဆိုရင် get ရဲ့အသုံးပြုပုံ3နေရာရှိသွားပြီပေါ့နော်နောက်တစ်အနေနဲ့ get ကတော့ reach ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ရောက်ရှိသည်တနေရာရာဥတီယာပန်းတိုင်းတစ်ခုကိုရောက်ရှိတဲ့အချိန်မှာလေ get ကိုအသုံးပြုပါသေးတယ် What time does he normally get home What time does he normally get home
ပုံမှန်ဆိုရင်ပေါ့နော်သူကဘယ်အချိန်လေးမှာအိမ်ကိုပြန်ရောက်တက်လဲပြန်လာတက်လဲဒါရောက်ရှိတာပဲပေါ့နော် reach ပဲပေါ့နော်ဒီမှာဆိုလို့ရှိရင်တော့ get ကိုသုံးထားတာဖြစ်ပါတယ် If you get to the restaurant please buy some curry တကယ်လို့စားတော့ဆိုင်ကိုမင်းရောက်ခဲ့လို့ရှိရင်ဒါ hint တချို့ကျေးဇူးပြုပြီးတော့ဝယ်ခဲ့ပြီပါဒီမှာဆိုရင်လေဒါရောက်ရှိသည်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ် Go straight and turn left and you can go to the Bojil Park ဒီမှာဆိုရင်တော့ဒါရှေ့တက်ကိုသွားပါပြီးရင်တော့ဘယ်ကို꿰လိုက်ပါဒါဆိုလို့ရှိရင်မင်းဘိုးချုပ်ပန်းချံကိုရောက်နိုင်ပါတယ်ဒါကတော့လမ်းမေးတဲ့အချိန်လေးမှာပြောပြတာပေါ့နော်ရောက်နိုင်တယ်ဆိုပြီးတော့မှ to reach လို့ပြီးတော့မှသုံးလို့ရတယ်လို့ get ဆိုပြီးတော့လည်းသုံးလို့ရပါတယ်ဒီနေရာမှာတော့ get နဲ့သုံးထားတာပေါ့နော်ဟုတ်ကဲ့နောက်ထပ် get ရဲ့အသုံးပြုပုံတစ်ခုကတော့ become ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဖြစ်လာသည်ပေါ့နော်ဥပမာလေးကြည့်လိုက်ရအောင် You can get very nasty skin from bathing dirty water ဒီမှာဆိုရင်တော့မတန်ရှင်းတဲ့ညစ်ပတ်တဲ့ရေကိုချိုးတဲ့အခါမှာမင်းရဲ့အသားရည်ပေါ့နော်ဒါကြမ်းတမ်းပြီးတော့မှညဉ့်ညမ်းတဲ့အသားရည်ဖြစ်လာနိုင်မယ်လို့ပြောတာဖြစ်ပါတယ်ဒီမှာဆိုရင်လေ get က become ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ် Your coffee getting cold မင်းရဲ့ coffee ကအေးသွားတော့မယ်အေးလာပြီတဖြည်းဖြည်းနဲ့အေးလာပြီပေါ့နော် getting cold getting ဆိုတာကဒါ becoming နဲ့အတူတူပဲဗဗရင်ကြီးပေါ့နော် get ရဲ့ဗဗရင်ကြီးဖြစ်ပါတယ်your coffee getting cold မင်းရဲ့ coffee ကအေးလာပြီဟုတ်ကဲ့ဒါဆိုလို့ရှိရင် get နဲ့ပတ်သက်ပြီးတော့မှအသုံးပြုပုံနီလန်5မျိုးတည်သွားပြီပေါ့နော်နောက်ထပ်2မျိုးကျန်သေးတယ်အဲ့ဒါကဘာတွေလဲဆိုတော့နောက်ထပ်1မျိုးကget ကပေါ့နော် understand ဒါမှမဟုတ်ရင် hear something ပေါ့နော်နားလေတယ်ဒါမှမဟုတ်လေတစုံတစ်ယောက်ပြောတာကိုကြားတယ်သိတယ်ဆိုတော့အချိန်မှလေ get ကိုသုံးပါသေးတယ်ဘယ်လိုနေရာလေးလဲဆိုတော့ဥပမာလေးနဲ့ကြည့်လိုက်အောင် I didn't get what she said I didn't get what she saidသူမဘာပြောလဲဆိုတာကိုငါမကြားရဘူးဒါမှမဟုတ်လေငါနားမလည်လိုက်ဘူးဆိုတာ ਨੇ အတိတ်ပဲတူတူပါပဲဒီညမှာဆိုလို့ရှိရင်တော့ get you ဒါမှမဟုတ်လေ get her get him ဆိုလို့ရှိရင်ဒီညမှာကတော့သူဘာပြောလဲသူဘာလို့ဆိုလိုတာလဲငါမသိလိုက်ဘူးငါနားမလည်ဘူးငါမကြားလိုက်ဘူးငါမကြားလိုက်ဘူးဆိုတဲ့အတိတ်ပဲဖြစ်ပါတယ် I told that joke to Sophia but she didn't get it I told that joke to Sophia ငါက Sophia ကိုဒီပြက်လုံးကိုပြောပြလိုက်တယ် but she didn't get it but she didn't get it ဒါပေမဲ့သူမကအဲ့ဒါကိုနားမလည်လိုက်ဘူးသူကဒါဟာတာပြောလိုက်တယ်သူမနားမလည်တော့မရည်ဘူးပေါ့နော်မကြားလိုက်တာလို့လည်းအဓိပ္ပာယ်ယူလို့ရတယ်လို့ဒီနေရာမှာကတော့နားမလည်ဘူးဆိုတာကတော့ပို့ပြီးတော့စင်နေမယ်ထင်တယ်သူကတွဲဝက်ပြီးတော့မှဟာတာပြောလိုက်ပေမဲ့သူကနားမလည်ဘူးပေါ့နော်Please talk slower. I didn't get you. ကျေးဇူးပြုပြီးတော့နည်းနည်းလေးပြောပေးပါလားမင်းပြောလိုက်တာကိုငါမသိလိုက်ဘူးငါမရလိုက်ဘူးပေါ့နော်ဒါမှမဟုတ်လေငါမကြားလိုက်ဘူးလို့ပြောတာဖြစ်ပါတယ်ဒီနေရာမှာဆိုရင်တော့ get က understand ဒါမှမဟုတ်ရင်တော့ hear ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်နောက်ဆုံးအနေနဲ့ get ရဲ့အသုံးပြုပုံကတော့ hit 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 ပေါ့နော်တိုင်းမိသည်ခိုင်းမိသည်ထိခိုက်မိသည်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ် The bullet got her in the leg The bullet got her in the leg ဒီမှာဆိုရင်တော့ကြည်စံကသူမရဲ့ခြေထောက်ကိုထိမိသွားတယ်ထိခဲ့ပဲပေါ့နော်ဒါမှမဟုတ်လေကြည်စံဝင်သွားတယ်ခိုင်းမိတယ်ဆိုတဲ့အဓိပ္ပာယ်ပဲပေါ့နော် hit နဲ့အတူတူပါပဲကဲဒါဆိုရင်တော့ဒီကနေ့မှာ get ရဲ့အသုံးပြုပုံနေရာ9နေရာပေါ့နော်ဒီလ9မျိုးကိုပြပြပေးခဲ့တာဖြစ်ပါတယ်ဒါအစားဆုံးလေးပြန်ပြီးတော့မှတ်မိကြအောင်လို့ပြပြပေးမယ်ပထမတစ်မျိုးကတော့ receive လက်ခံရရှိသည်ဆိုတဲ့အဓိပ္ပာယ်လေးနောက်တစ်မျိုးကတော့ buy ဝယ်သည်ဆိုတဲ့အဓိပ္ပာယ်နောက်တစ်မျိုးကတော့ take ယူဆောင်လာသည်ဆိုတဲ့အဓိပ္ပာယ်လေးဖြစ်ပါတယ်နောက်ထပ်တစ်မျိုးကနံပါတ်4ခုမြောက်ကတော့ reach ရောက်ရှိသည်ဆိုတဲ့အဓိပ္ပာယ်လေးဖြစ်ပါတယ်နံပါတ်5ကတော့ get က become ဖြစ်လာသည်ဆိုတဲ့နေရာမှာအသုံးပြုလို့ရတယ်နံပါတ်6ကတော့ understand or hear ပေါ့နော်နားလည်တယ်ဒါမှမဟုတ်ရင်ကြားတယ်ပေါ့နော်အဲ့အဓိပ္ပာယ်ဖြစ်တယ်နံပါတ်9နောက်ဆုံးနေတဲ့နံပါတ်9ကကြတော့ထိမိသည်ခိုင်းမိသည်
တိုင်းမိသည်ဆိုတဲ့အဓိပ္ပာယ်လေးပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဒီကနေ့မှာဆိုရင်တော့ get ရဲ့အသုံးပြုပုံနေရာ9နေရာနီလ9မျိုးကိုပြပြပေးခဲ့တာဖြစ်ပါတယ် English စာလေ့လာနေတဲ့သူတွေကလည်းအခုဆိုရင်တော့ get နဲ့ပတ်သက်ပြီးတော့မှသူနေရာနဲ့သူပေါ့နော်မှန်ကန်စွာအသုံးပြုတတ်ပြီလို့ထင်ပါတယ်ရှင်ကဒါဆိုရင်တော့ thanks for watching my videos and see you again next video okay အပိကြည့်ရှုတဲ့အတွက်ကျေးဇူးတင်တယ်။နောက်နေ့ဗီဒီယိုလေးကြာရင်လည်းပြန်လို့တွေ့ဆုံမယ်။တကယ်လို့ဒီဗီဒီယိုလေးကကိုယ်အတွက်ကြိုက်တယ်အဆင်ပြေတယ်ဆိုလို့ရှိရင်တော့ like လေးပေးပေးပါဦးနော်။ကျမတို့ရဲ့ Easy Learning English Channel လေးကိုလည်း subscribe လေးနှိပ်ခဲ့ပေးဖို့အတွက်တောင်းဆိုချင်ပါတယ်။သင်ခန်းစာနဲ့ပတ်သက်ပြီးတော့မှမရှင်းတာပဲဖြစ်ဖြစ်နောက်ထပ်သိချင်တာတွေရှိပေါ့နော်။ဒီ comment section အောက်မှာရေးသားခဲ့နိုင်ပါတယ်။နောက်ဗီဒီယိုကြာမှပြန်လည်တွေ့ဆုံကြမယ်။အားလုံးပဲ bye bye